လာမယ့်2020အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီရဲ့သမ္မတလောင်းဖြစ်လာဖို့အတွက်ရှင်ပြိုင်နေကြတဲ့သူတွေထဲမှာအထက်လွှတ်တော်အမတ်အဲလီဇဘက်သ်ဝါရန်ဟာဒုတိယလူကြိုက်အများဆုံးဖြစ်နေတယ်လို့လူမှုစစ်တမ်းတွေမှာဖော်ပြပါဗျ။တကယ်လို့လွှတ်တော်အမတ်ဝါရန်ပါတီကိုစားပြုသမ္မတလောင်းအဖြစ်အနိုင်မရဘူးဆိုရင်တော့မှသူ့ရဲ့စီးပွားရေးအစီအစဉ်ဟာသမ္မတရွေးကောက်ပွဲကာလမှာကြဲကြဲပြန့်ပြန့်ဆွေးနွေးစရာဖြစ်လာနိုင်ပါတယ်။အပြောင်းလဲကိုပို့လို့လာတဲ့ဒီမိုကရက်တစ်ရဲ့အခုလိုအစီအစဉ်တွေကြောင့်ရွေးကောက်ပွဲအပေါ်မဲဆန္ဒရှင်တွေပိုးပြီးတော့စိတ်ဝင်စားလာနိုင်တယ်လို့ထောက်ခံမှုအလုံလောက်မရသူတွေလည်းဒီအကျိုးရှင်ပြိုင်ပွဲကနေထွက်ခွာရပါလိမ့်မယ်။ Brian Benton ပြောပို့တဲ့သတင်းလွှာကိုတော့ကိုအောင်ကဆက်လက်တင်ပြပါလိမ့်မယ်ရှင်။ဝါရှင်တန်ပြည်နယ်ဆီယက်တယ်မြို့မှာကျင်းပတဲ့လူမျိုးနယ်တွေ့ဆုံပွဲမှာဒီမိုကရက်သမ္မတကိုယ်စားလှယ်လောင်းရီတဲကအထက်လွှတ်တော်အမတ်အဲလီဇဘက်ဝါရန်ကိုထောက်ခံသူ1000ခွဲလောက်လာရောက်ပြီးအမေရိကန်လူလူရဲ့စီးပွားရေးအရာတစ်ဖက်ဆောင်းလင်းဖြစ်နေတဲ့အခြေအနေကိုပြောင်းလဲမဲ့အစီအစဉ်အသေးစိတ်ကိုနားထောင်ခဲ့ပါတယ်။ကုမ္ပဏီတွေလုပ်ငန်းရှင်ကြီးတွေကိုမျက်နှာသာပေးတဲ့အစိုးရမျိုးမလိုချင်ပါဘူး။လူတွေအားလုံးရဲ့မိသားစုဘဝကိုအကာအကွယ်ပေးတဲ့အစိုးရမျိုးကိုသာလိုချင်ပါတယ်။သူရဲ့စီးပွားရေးမူဝါဒတည်ထက်မှာချမ်းသာတဲ့လူတွေစီကနေရာကိုင်းတော့အခွန်တိုးကောက်တာကနေတနှစ်ကိုမီလီယံ50လောက်ထိအစိုးရဝင်ငွေပို့တိုးလာနိုင်ပြီးတော့တန်းတရာအထက်ဝင်ငွေရှိတဲ့လုပ်ငန်းကြီးတွေကိုအခွန်9ရာခိုင်နှုန်းပို့ကောက်မှာပါကျမတို့ပြောနေတာက10ရာခိုင်နှုန်းရှိတဲ့လူချမ်းသာတွေအနေနဲ့သူတို့ဝင်ငွေရဲ့10ပုံတစ်ပုံကိုမျှဝေပေးမယ်ဆိုရင်ဒါဟာအလုံးအတွက်ပို့အဆင်ပြေစရာဖြစ်လာပါလိမ့်မယ်စင်ဖင်ကျော်အတွင်းခမန်းကြီးအခွန်ငွေ 2.85 ထရီလီယံဒေါ်လာရမယ်ဆိုရင်တော့အလုတ်ကိုင်းတင်တဲ့တွေတိုးချဲ့ဖို့အထောက်အကူဖြစ်မှာပါ။ဒါပြင် Google တို့ Facebook တို့ဟာသူတို့လုပ်ငန်းတွေကနေအကျိုးအမြတ်ရဖို့ရင်မကြည့်ကြပဲဒီကုမ္ပဏီရဲ့အုပ်ချုပ်မှုဒါရိုက်တာပုတ်ဖွဲ့40ရာခိုင်နှုန်းကိုအလုတ်သမားတွေကရွေးချယ်ပေးဖို့လဲအဲလီဇဘက်ဝါရန်ကအဆိုပြုခဲ့ပါတယ်။နိုင်ငံတကာနဲ့ကုန်သွယ်ရေးသဘောတူညီချက်တွေချုပ်ဆိုရမှာလဲအဲ့ဒီသက်ဆိုင်ရာနိုင်ငံတွေရဲ့လူခွင့်ရေးကိုအကောက်အွယ်ပေးဖို့နဲ့အမေရိကန်အလုတ်သမားတွေရဲ့အခွင့်အရေးကိုအကောက်အွယ်ပေးဖို့လဲပါဝင်လာကြောင်းဒီစီးပွားရေးဆိုင်ရာအကြံပြုချက်နဲ့ပတ်သက်ပြီးတော့အကျိတ်နဲ့ဆွေးနွေးရနိုင်တာပါ It certainly ဒီစီးပွားရေးဟာတခြားသူတွေဒီထက်ပိုကောင်းတဲ့မူဝါဒတွေချမှတ်ဖို့တွန်းအားဖြစ်လာစေပါလိမ့်မယ်တစ်ချိန်တည်းမှာပဲသမ္မတဒေါ်နယ်ထရမ့်နဲ့ Republican တွေကဒီစီးပွားရေးဟာဆွေးရောက်ဆိုရှယ်လစ်တွေရဲ့အယူအဆဖြစ်တဲ့ဆိုပြီးတော့အပုတ်ချပြောဆိုလွန်နိုင်တာပါ When he says that the Democrats are socialists Democrats တွေဟာဆိုရှယ်လစ်တွေဆိုပြီးပြောကျင်နေဆိုပါစို့ Elizabeth Warren ရဲ့အစီအစဉ်ကိုထောက်ပြလိုက်ရုံပါပဲဒီအစီအစဉ်ဟာသမ္မတဘေးကလင်တန်မပြောနဲ့သမ္မတဘရက်အိုဘားမားရဲ့အစီအစဉ်ထက်ပို liberal ကြပါတယ်အဲလီဇဘက်ဝါရန်ရဲ့ရှင်ပြိုင်ဘက်ဗာမောင့်ထက်လွတ်တော်မတ်ဘာနီဆန်နာရှ်ရဲ့အဆိုပြုချက်ဖြစ်တဲ့အမေရိကန်အားလုံးရဲ့ဂျမားကြီးကိုအစိုးရကတာဝန်ယူရမယ်ဆိုတာကိုလည်းသူကထောက်ခံပါတယ်သမ္မတထရမ့်ရဲ့ကုန်သွယ်ရေးစစ်ပွဲကိုတော့သူကဝေဖန်မိမယ်ပိုကောင်းမွန်တဲ့ကုန်သွယ်ရေးမူဝါဒချမှတ်ရမှာတော့ကုန်သွယ်ကုန်တိုးကောက်နိုင်ကြောင်းအရေးအမွေပြောကြားပါတယ်ဒါပြင်သဘာဝလောင်စာအပေါ်မိကိုအားထားမှုကိုလျှော့ချပြီးတော့ပြန်ပြေမြဲဆွမ်းအင်ထုတ်လုပ်နိုင်ဖို့1 trillion ယင်းနည်းမြုပ်နှမဲ့ Green New Deal အစီအစဉ်ကိုလည်းသူကထောက်ခံပါတယ်အစိုးရရဲ့သုံးစရိတ်ဒီအပေါ်ဆိုရင်လေးရှိတဲ့မဲပေးသူအချို့ကတော့အချင်းကျက်ထဲရောက်လာချိန်မှာဘသူကမဲပေးမယ်ဆိုတာမျိုးစဉ်းစားလာနိုင်ပါတယ်ဒါမှမဟုတ် Elizabeth Warren ရဲ့အမကန်ထောက်ခံသူတွေကတော့အခြေခံလူရန်စားတွေအရေးဦးစားပေးဆောင်ရွက်တဲ့ Progressive အစီအစဉ်တွေဖော်ဆောင်ဖို့ဟာလာမယ့်2020ရွေးကောက်ပွဲမှာအနိုင်ရဖို့အဓိကတော့ချက်ဖြစ်တယ်လို့ပြောဆိုကြပါတယ်ခင်ဗျာ